ဲကျွန်တော်ဆက်လက်ပြီးတော့ဗုဒ္ဓဘူးသာသမိတွေတပတ်တာကံကြမ္မာချင်းတွေကိုလမ်းညွှန်ဟောကြားပြီးတော့မှဖြစ်ပါတယ်အဲ့တော့23ရက်ဇန်နဝါရီလ2024တနင်္ဂနွေနေ့ကနေစပြီး28ရက်ဇန်နဝါရီလ2024စနေနေ့ထိတပတ်တာအတွင်းဗုဒ္ဓဘူးသာသမိတွေကံကြမ္မာအချင်းတွေကိုကြည့်လိုက်ကြရအောင်ကဲဗုဒ္ဓဘုရားသမီးတွေကတော့ဒီတစ်ပတ်မှာကံကောင်းပျော်ရွှင်ခြင်းနေနဲ့အဆုံးသတ်မဲ့တပတ်တာဖြစ်ပါတယ်အကြက်တဲ့အပူပင်တောကတွေအခက်ခဲတွေဟဲ့လားမလွတ်မလပ်မပေါ့မပါဆိုတဲ့အခြေအနေမျိုးတွေကနေလွတ်မြောက်လွတ်လပ်တဲ့ဟဲ့လားအေဂျင့်နဲ့တပတ်တာလည်းပဲဖြစ်ပါတယ်အဲ့တော့လက်ပလာအခြေအနေလက်မဲ့အခြေအနေတွေကနေပြီးတော့လက်ဝဲပိုင်ဆိုင်မှုတွေရရှိတဲ့အခြေအနေတပတ်တာဖြစ်ပါတယ်အဲ့တော့ကောင်းသောခီးတွေကြုံရမယ်နော်သွားစရာလာစရာကိစ္စတွေပေါ်မယ်ပျော်ရွှင်စရာခရီးတွေဖြစ်မယ်ကောင်းသောအသွားချင်းလာချင်းဖြစ်မယ်အကျိုးရှိမယ်ဒါကြောင့်မလို့ပြည်တွင်းပြည်ပရဝေးရန်ဒီခရီးကိစ္စတွေဆိုရင်ရည်ရွယ်ထားရင်ဒီတစ်ပတ်တာမှာအကောင်းနဲ့ပေါ်ချင်းဖြစ်အဆင်ပြေအောင်မြင်သွားမှာလည်းပဲဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွက်ဆိုလို့ရှိရင်တော့လက်ဆောင်ပစ္စည်းအမှတ်တရပစ္စည်းကရောကံပစ္စည်းဆိုတာမျိုးတွေလည်းအမှတ်မတင်ရောက်လာရနိုင်ပါတယ်အဲ့တော့အကျိုးရှိတယ်ပေါ့ကောင်းတယ်ပေါ့နော်ဒီလိုတွေဝင်လာရင်အဲ့ဒီလိုပဲဒီတစ်ပတ်တာမှာအဆိုလို့ရှိရင်တော့အယောင်းဝယ်လုပ်တဲ့မိတ်ဆွေများကိုပိုင်စီးပွားရေးလုပ်တဲ့မိတ်ဆွေများအနေနဲ့ဟလာစီးပွားရေးနဲ့ပတ်သက်လို့ဟလာတိတိသာသာအရာထင်လာမယ်တိုးတက်မှုလေးတွေပြလာမယ်အယောင်းဝယ်တွေလည်းအယောင်းဝယ်တွက်လက်ကောင်းမွန်လာတာဝင်ငွေတွေတိုးလာတာကိုကြုံတွေ့ရမယ်တပတ်တာဖြစ်ပါတယ်လူငယ်များအဖို့ဆိုရင်လည်းစမ်းပွင့်တဲ့အခြေအနေပါအဲ့တော့စိတ်သူရည်စားတစ်တွေရတတ်တဲ့အခြေအနေနဲ့ပတ်သက်လို့ရှိရင်ကံကောင်းမယ်ဟလာမျက်နှာပန်းလှမယ်အခွင့်အလမ်းတွေရမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာမပြေလည်ဘူးပြဿနာတက်နေကြတဲ့နော်တချင်းချင်းတိုင်းတိုင်းဖြစ်နေကြတဲ့ဟလာအခြေမြေတားကြီးကိစ္စတွေဆိုရင်တော့မှဒီတော့တာမှာပြန်လဲပြီးတင့်မြတ်ပေါင်းစီပြီးအေဂျင့်သွားမှာပြန်လဲချစ်ခင်သွားမှာဖြစ်ပါတယ်အလားတူပဲဒီတော့မှာဟလာလုပ်ငန်းတွေစတင်မယ်လုပ်ငန်းတွေတိုးချက်မယ်အလုပ်နေရာအိမ်နေရာတွေပြောင်းလဲမယ်စသဖြင့်ဒီလိုကိစ္စမျိုးတွေရည်ရထားရင်လဲဒီတော့တာမှာလှုပ်ချင်းပြအဆင်ပြေမှာဖြစ်ပါတယ်အဲ့တော့အင်တာဗျူးပြမယ်ဆံပွဲပြမယ်ယာရုတို့ပဲကိစ္စတွေစီမံဆောင်ရမယ်ဆိုရင်လဲဒီတော့တာမှာလှုပ်တင်ပါတယ်လှုပ်ချင်းပြအလုံးကောင်းမွန်တဲ့အဆင်ပြေသွားမဲ့တပတ်တာဖြစ်ပါတယ်။အဲ့ရတဲ့ဘုံဘုံလဲနေတဲ့ကျမကြီးမကောင်းတဲ့မိစေများရှိရင်တော့ဒီဘက်တာမှာတော့ပြန်လဲပြီးကောင်းမွန်လာမှာထူထောင်နိုင်မှာဖြစ်ပါတယ်။အဲ့တော့ဒီဘက်တာမှာဆိုလို့ရှိရင်တော့ဟာလာကိုဖြစ်ချင်တာတွေဖြစ်ခွင့်ရပြီးကိုမျောလင့်ရည်ရွယ်ထားတာလေးတွေကဒီဘက်မှာဆိုရင်တော့ဟာလာတစားတစားနဲ့ရှေ့ကိုရောက်ပြီးတော့ပြည့်စုံလာပြီးတိုးတက်မှုတွေပျော်ရွှင်မှုတွေဖြစ်လာပြီးဆိုတဲ့တပတ်တာဖြစ်ပါတယ်။ငွေချင်းဆိုလဲရုပ်တရက်ကံကောင်းတတ်တယ်ငွေချင်းနဲ့ပတ်သက်ပြီးအကူအညီအခွင့်လန်းကောင်းနေရတတ်တယ်ဟာလားငွေချင်းနဲ့ပတ်သက်လို့စိတ်အေးချမ်းသာရှိမဲ့တပတ်တာလည်းဖြစ်တယ်ငွေချင်းကံကောင်းနေတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ဘာသာရေးနဲ့ပတ်သက်တဲ့နေရာတွေကြောင်းကံဖျားတွေဒါရောက်ရှိတတ်တဲ့တပတ်တာလည်းပဲဖြစ်ပါတယ်အဲ့ဒီလိုရောက်ရှိရင်လဲကောင်းတယ်လို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်အဲ့တော့ဒီတပတ်အဆစရရကောင်းမွန်နေတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဘုဒ္ဓဘုရားသမီးများအနေနဲ့ဒီတစ်ပတ်တာမှာဟာလားရှေ့မှာပြောခဲ့သလိုပဲအကျိုးကျေးဇူးတွေထူးမဲ့ကောင်းကျိုးချမ်းသာတွေရရှိမဲ့ပျော်ရွှင်ကံကောင်းခြင်းတွေနဲ့အဆုံးသတ်သွားမဲ့တပတ်တာဖြစ်ပါတယ်ဒီတစ်ပတ်တော့ဘုဒ္ဓဘုရားသမီးများအနေနဲ့ဆိုလို့ရှိရင်တော့ဟာလားအကျိုးပေးကနန်းကံကောင်းကနန်းအနေနဲ့ကတော့ဒီတစ်ပတ်တာမှာ၃ကနန်းဒုမောရင်၆ကနန်းဖြစ်ပါတယ်ကောင်းကျိုးချမ်းသာတွေရရှိစေမယ့်အကျိုးပေးတဲ့အယောင်ဆိုရင်တော့မိုးပြာယောင်ဖြစ်ပါတယ်ဘုရားဥဒ္ဓသမီးတွေအတွက်လမ်းညွှန်ပေးခဲ့တာပါ